လူငယ်ခုနှစ်ယောက်နဲ့ဖွဲ့စည်းထားတဲ့ project ကြီးအဖွဲ့အားစူးစီးမှုအကောင်ကောင်နဲ့သူတို့ရဲ့တင်ဆက်မှုတွေကိုဆက်လက်လှုပ်ဆောင်နေသလိုဒီပို့အမျိုးအစားတွေတင်မဟုတ်ဘဲပြည်နဲ့အကအမျိုးအစားတွေကိုလည်းလည်လာနေတယ်လို့ပြောပါတယ်အဓိကကျွန်တော်တို့ကြိုက်လို့ပေါ့နော်။ကျွန်တော်ဒီ K-pop conference ကိုကြိုက်တယ်။ပြီးတော့အခုကျွန်တော်တို့ကိုပြောတဲ့ hip-hop တွေလည်းကျွန်တော်ကပါတယ်။ပြီးတော့ choreography တွေလည်းလုပ်ကြတယ်။ဒီတချင် hip-hop တွေရောနိုင်ငံခြားတချင်တွေအကုန်လုံးလုပ်ကြပါတယ်ဟုတ်။ဟုတ်ကျွန်တော်တို့က K-pop ကြီးပဲကြီးတိုင်းကြတာမဟုတ်ပါဘူး။ hip-hop လည်းကပါတယ်ကြာဟုတ်ကဲ့။အကမျိုးသားပေါင်းစုံလို့တော့တကယ်များကိုတဆန်းစရာအားလုံးလေ့လာပြီးအကရချင်းဖြစ်ပါတယ်။ဒါပေမဲ့အဓိက main ကတော့ကျွန်တော် K-pop conference ကပါတယ်ကွာ။လူငယ်အမျိုးသမီးငယ်လေးတွေရဲ့အားပေးမှုကိုရရှိနေတဲ့ project ကြီးဟာသူတို့ရဲ့အမှုပညာခြေလှမ်းတွေနဲ့ပတ်သက်လို့ dance video တွေကို online ကနေပရိသတ်စီပေးသွားဖို့ရှိတယ်လို့လည်းပြောပြခဲ့ပါတယ်။အရင်ကတော့ဒီကျွန်တော် project ကြီးက3ယောက်ကကျွန်တော် triplet ဆိုပြီးတော့ evidence ထွက်ပြီးသွားပါပြီ။အခုလောဆယ် triplet မဟုတ်ဘူး project ကြီးအနေနဲ့ကတော့ကျွန်တော် cover dance တွေကထားတယ်။နောက်ပိုင်း set လုပ်ဖို့အမှုပညာအများကြီးရှိပါတယ်။ဘာတွေလုပ်ပြင်ဆိုတော့ secret အနေနဲ့ထားထားပါတယ်ခင်ဗျာ။အဓိကတော့ကျွန်တော်တို့ဒီပရိသတ်တွေလို့တော့မဟုတ်ပါဘူးကျွန်တော်မိသားစုလိုပါပဲ။ပရိသတ်တွေကျွန်တော်အမှုပညာရှင်တွေတာတဲ့ပါပဲ။သူတို့အားပေးမှကျွန်တော်တို့ကအမှုပညာရှင်ဖြစ်တာဆိုတော့တာတဲ့ family လိုပါပဲဟုတ်ကဲ့။နောက်ပိုင်းမှာလည်းကျွန်တော်တို့ project ကြီးအနေနဲ့ dance video လေးတွေတင်ပေးဖို့ရှိပါတယ်။ dance video cover လေးရိုက်ဖို့ရှိပါတယ်။စက်တင်လေးမှာရိုက်ရပါ။နောက်ပိုင်းမှာလည်းကျွန်တော်စက်ဗီဒီယိုတင်ပေးမှာပါ။အဲ့တင်ပေးမဲ့ကတော့ကျွန်တော် K-pop မဟုတ်ပါဘူး Hip-hop လို့ဒီမှာကိုပိုင် choreograph လုပ်တဲ့ project ကြီးရဲ့တီးတန့်ကိုပိုင် choreograph လုပ်ထားတဲ့အကမျိုးစားပါ။အဲ့တော့လည်း online media မှာဖြန့်ပေးဖို့အစီအစဉ်ရှိပါတယ်။ဟုတ်ကဲ့ပါ။